Hello အားလုံးဝင်မင်္ဂလာပါခင်ဗျာလာကြည့်ရဲ့ movie review စီစဉ်ရနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့လေးမှာတော့2024 match လ22ရက်နေ့ကထွက်ရှိထားတဲ့ mine ဆိုတဲ့ VN ရုပ်ရှင်ကားလေးကို movie review အနေနဲ့ပြင်ဆက်ပေးခြင်းပါတယ်ခင်ဗျာ mine ဖြစ်တယောက်ဆောင်တဲ့မင်းသမီးရဲ့ချောမောလာပါမှုတွေတွေကြည့်ရတာတန်တဲ့အပြင်မှာဇက်ခေါင်အားလုံးကလည်းတယောက်ဆောင်ပိုင်နိုင်စွာနဲ့ဇက်လန်းကိုတယောက်ဖော်သွားတာမြင်တွေ့ရပါလိမ့်မယ်ဘဝမှာအရွယ်နဲ့မလိုက်အောင်ဒုက္ခတွေအများကြီးကြုံတွေ့ခဲ့ရတဲ့ VN ရဲ့အမျိုးသမီးငယ်လေးရဲ့ဘဝကိုပုံဖော်ရိုက်ကူးထားတာမျိုးဖြစ်ပါတယ်ခင်ဗျာ။ဇလန်းချင်းလေးကတော့တိုက်ခန်းတစ်ခုကိုပြောင်းလာနေတဲ့ mind ဆိုတဲ့မိန်းကလေးကိုအိမ်ကြီးချင်းတွေကအသက်လုံးမကောင်းမြင်နေကြသလိုအလုပ်ထဲမှာလည်းမနာလိုမုန်းတီးချင်းခံရတဲ့မိန်းကလေးတစ်ယောက်ပဲဖြစ်ပါတယ်။အနိုင်ခံတစ်ခုမှာအလုပ်လုပ်တဲ့ mind ဟာတိတ်မချခင်မှာအိမ်ကြီးချင်းဒုံးဆိုတဲ့ကောင်းလေးနဲ့ချစ်မိသွားပြီးတော့ mind နဲ့ဒုံးဟာအသက်9နှစ်ကွာဟာတဲ့ချစ်သူလေးဖြစ်လာခဲ့ပါတယ်။ရင်ကပွေရှုပ်ခဲ့တဲ့ဒွန်းဟာမိုင်းမှာရှုပ်ထွေးတဲ့အတိတ်ရှိခဲ့တာတောင်မှမိုင်းနဲ့ပဲလက်ထက်ချင်တဲ့အထိမိုင်းကိုဆွဲလန်းသွားခဲ့ပါတယ်။တရက်မှာတော့ဒွန်းဟာမိုင်းကိုမိခင်နဲ့ပြေးတွေ့ဖို့အတွက်အိမ်ကိုခေါ်သွားတဲ့အချိန်မှာတော့ဒွန်းရဲ့မိခင်ကမိုင်းနဲ့ညီမရဲ့လူရင်းနှီးနေခဲ့တဲ့မိုင်းရဲ့ဖောက်တဲ့တယောက်ပဲဖြစ်နေခဲ့ပါတယ်။ချမ်းသာတဲ့မိသားစုမှာအလိုလိုက်ခံရပြီးကြီးပြင်းလာတဲ့ဒွန်းဟာမိသားစုကိုဆန့်ကျင်ပြီးတော့မိုင်းကိုလက်တွဲသွားမလား။ဒါမှမဟုတ်ဘာရီဘလူဖြစ်သွားမယ်ဆိုတာကတော့ရုပ်ရှင်ထဲမှာဆက်လက်ကြည့်ရှုရမှာပဲဖြစ်ပါတယ်ခင်ဗျာ။လာကြည့်ရရင်ဒီဆက်ပီးနေတဲ့ movie review လေးတွေကိုပရိသတ်ကြိုက်နှစ်သက်လိမ့်မယ်လို့ယုံကြည်ပါတယ်။အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်နေ့နောက်ရက်တွေမှာလည်းပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ။ Em chưa đủ khổ sao mày? Từng tuổi này rồi bây giờ còn sai một lần nữa là coi như hết đời rồi còn gì?Yêu đi.